ဒီနေ့တော့တင်စာက DJI ကထွက်ရှိထားတဲ့ DJI Mic Mini ကို unboxing လုပ်ပြီးမှဖြစ်ပါတယ် compact size wireless convenience နဲ့ DJI quality ကိုတစ်ခါတည်းထိနိုင်ဖို့လိုက်ကြည့်ပေးကြအောင်နော်ဒီ model လေးကဆိုရင် lightweight design dual channel recording နဲ့ plug and play system လည်းပါဝင်ပါတယ် content creator vlogger live streamer များအတွက်တော်တော်အဆင်ပြေမဲ့ mic ဖြစ်ပါတယ် travel blog live stream အတွက်အရန်သင့်တော်ပါတယ် size လေးကတော်တော် compact ဖြစ်ပြီး weight လည်းတော်တော်လေးပေါ်ပါတယ် camera နဲ့ phone နှစ်မျိုးလုံးမှာအသုံးပြုလို့ရမယ် build quality က DJI ထဲက DJI မဲ့မို့ solid feel နဲ့ quality product ဆိုတာသိတာစီတယ်လी noise cancellation mode ကနှက်စစ်နောင်ပါရာမှုစူညံနေတဲ့ပတ်ဝန်းကျင်မှာတော့အတန်ကိုကြီးလန်းစွာဖမ်းယူနိုင်ပါတယ်ဘိုးထဲမှာဘာဒီပါမလဲဆိုတာဆက်ကြည့်ကြရအောင်ဒီမှာ windscreen ကြည်လင်ပက်သားတဲ့အတန်အရည်သွေးနဲ့ယုံကြည်စိတ်ချရသောစွမ်းဆောင်ရည်ကိုပေးဆောင်နိုင်မှာဖြစ်ပြီးအသားစီးမမပါပဲ400မီတာအကွာဝေးထိ operating ပြုလုပ်နိုင်မှာဖြစ်ပါတယ် 3.5mm DRS Type C cable charging case build quality ကတော့ DJI ကထုတ်တာမို့ strong and durable ဖြစ်ပြီးတောက်ပေါ့နော်အရန်ပေါ့ပြီး camera ဘိုက်ထဲထည့်ထားရင်တော့ခံနိုင်မဲ့ feeling ရပါတယ် shirt collar t-shirt jacket နေရာတိုင်းမှာတက်တက်ရက်ရက်တက်လို့ရတယ် transmitter 1နဲ့ clip magnet သူညက်တန်လိုက်ကကအားရန်ကောင်းပါ receiver battery life 10နာရီကျော်ထိခံတဲ့အပြင် charging case လေးနဲ့တစုတစည်းတဲ့ထုတ်ပေးထားတာဖြစ်ပါတယ် transmitter 2နဲ့ mobile phone adapter အပြည့်အစုံပါလိုက် DJI ထုံးစံအတိုင်း neat and well organized packaging လေးပေါ့နော် setup လုပ်တာလေးလွယ်ကူပါတယ် receiver ကို phone camera အပေါ်မှာ plug လိုက်တာလေး auto pair လုပ်သွားပါတယ် separate app မလိုပါဘူး volume level mute လုပ်တာတို့ကိုအလွယ်တကူချိန်ညီလို့ရပါတယ်အဆုံးထိကြည့်ပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်နောက်လည်းဒီလိုဗီဒီယိုလေးတွေတင်ဆက်ပေးသွားမှာမို့တင်းစာရဲ့ page လေးကို like follow subscribe လုပ်ပေးသွားဖို့ဝန်မေးနေအောင်နော်အားလုံးနောက်ဗီဒီယိုမှာပြန်တွေ့ကြမယ်တတာ